VOA American အသံကနေတနင်္လာနေ့ညနေခင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။ American လူမှုအခွင့်အရေးလှုပ်ရှားမှုနဲ့ American ပြည်ထောင်စုမှာလူမျိုးရေးတန်းတူညီမျှမှုတိုက်ပွဲတွေရဲ့အောင်မြင်မှုဟာ1960ပြည့်နှစ်တွေကလူမျိုးရေးခွဲခြားမှုကိုဆန့်ကျင်တိုက်ပွဲဝင်ခဲ့တဲ့တန်းပေါင်းများစွာသော Africa နယ်ပွား American နိုင်ငံသားတွေအတွက်သက်သေတစ်ခုပါပဲ။နောက်ထပ်ကြီးမားတဲ့အချက်တစ်ခုကတော့တန်းတူညီမျှခွင့်အတွက်အကြမ်းမဖက်ပဲနဲ့ဆန္ဒပြတဲ့မဟာဗျူဟာပါလူမှုအခွင့်အရေးလှုပ်ရှားမှုအကောင်ဆောင်မာတင်လူသကင်းဟာလက်နက်ကိုင်ပုံကန်ထကြရာရဲ့တခြားနီလန်းတစ်ခုအဖြစ်အကြမ်းမဖက်နီလန်းစဉ်ကိုဦးဆောင်ခဲ့သူပါဒီကနေ့ကြောက်ရောက်တဲ့ဒေါက်တာကင်းရဲ့မွေးနေ့အထိမ်းအမှတ်နဲ့သူ့ရဲ့အကြမ်းမဖက်မဟာဗျူဟာအကြောင်းခရစ်ဆင်ကင်းစ်ရဲ့သတင်းလွှာကိုကုချကျော်သိန်းကပြောပြပါမယ်ရှင်ဘုန်းတော်ကြီးမာတင်လူသကင်းရဲ့အကြမ်းမဖက်လှုပ်ရှားမှုဟာအိန္ဒိယခေါင်းဆောင်ရှင်မဟာတမဂန္ဒီရဲ့တင်ကြားမှုတွေကနေရလာတာပါနိုင်ငံတော်ပိုင်းတစ်လျှောက်ဘဲလိုက်ခွဲခြားမှုကိုကင်းကမိမောင်းထုတ်ပြခဲ့ပါတယ်Mississippi is a state that has consistently လူမျိုးရေးခွဲခြားမှုပျောက်သွားစေမဲ့ဘလို့လှုပ်ရှားမှုကိုမဆို Mississippi ပြည်နယ်ကတောက်လျှောက်အန်တုခဲ့ပါတယ်။ဂျမဖက်လှုပ်ရှားမှုကို Alabama ပြည်နယ်ဘာမင်ဂမ်လူမျိုးမှာစံသက်ခံခဲ့ရပါတယ်။ William Bell ကမျိုးရဲ့လက်ရှိမျိုးတော်မှာ During that period of time you had people who were being murdered homes အိကာလာအတွင်းလူတွေအသက်ခံရတာအိမ်တွေဖျားကြောင်းတွေဘုံခွဲခံရတွေရှိခဲ့ပြီးတော့ရုံမှာဆွေးရွားမှုကအနိုင်ရသွားတော့မယ်လို့ခံစားခဲ့ကြရပါတယ်။မဲပေးပိုင်ခွင်တွေအလာဘမပြည်နယ်ဆယ်မာမြို့မှာ1965ခုနှစ်ချီတက်တောင်းဆိုပွဲဟာသွေးစွန်းသောတင်းငွေနေဖြစ်သမိုင်းမှာမှတ်တမ်းဝင်ထားပါတယ်။အော်လူဒေါ်မတ်ဂျွန်လူးဝစ်ဟာချီတက်ပွဲကိုဦးဆောင်ခဲ့သူပါ။ They came toward us beating us with nightsticks. ကျွန်တော်တို့ကိုနံမတ်ဒုတ်တွေနဲ့ယိုက်မြင်းတွေနဲ့တိုက်ပြီးမျက်ရည်ရိုပုံးတွေခွဲပါတယ်။ပြည်နယ်ရဲတပ်ဖွဲ့ဝင်တယောက်ကကျွန်တော်ခေါင်းကိုနံမတ်ထုံးနဲ့ရိုက်တယ်။တံတားပေါ်မှာကျွန်တော်ဦးခေါင်းဒဏ်ရာရပြီးတေတော့မယ်လို့တောင်ထင်ခဲ့တာ။1963ခုနှစ်ဩဂုတ်လရောက်တော့ဝါရှင်တန်မြို့တော်မှာအာဖရိကန်ဝင်ဘွားအမေရိကန်နိုင်ငံသားတွေနဲ့လူပြူတွေထောင်ပေါင်းများစွာစုပြီးချီတက်ဆန္ဒပြကြပါတယ်။ပွဲကငြင်းငြင်းချမ်းချမ်းနဲ့အဖမ်းဆီးလည်းမရှိခဲ့ပါဘူး။အကြမ်းမဖက်လှုပ်ရှားမှုကိုအမေရိကန်ရဲ့ဒုတိယပြည်တွင်းစစ်အဖြစ်ခေါင်းဆောင်တချို့ကပြောပါတယ်။အကြမ်းမဖက်လှုပ်ရှားမှုကအမေရိကန်တို့ရဲ့နှလုံးသားဖို့ကိုအရာယူနိုင်ခဲ့တယ်လို့ဆိုကြပါတယ်။အတားအဆီးတွေရှိပေမဲ့လည်းအကြမ်းမဖက်လှုပ်ရှားမှုကနေအမေရိကန်နိုင်ငံသားအားလုံးအတွက်ဒန်းတူအခွင့်အရေးနဲ့လူလတ်ခွင့်ဆိုင်ရာရေရှည်ခိုင်မာတဲ့ရလဒ်တွေထွက်စေခဲ့တယ်လို့သမိုင်းပညာရှင်တွေကပြောကြပါတယ်ခင်ဗျာ။